price to performance အဆုတ်ဆုံးဖုန်းကဘာဖုန်းဖြစ်မလဲ price to performance index 0.16 ပဲရှိတယ်အဲ့ဒါကတော့ဘာဖြစ်လို့ price to performance index အဲ့လောက်နည်းရတာလဲမြန်မာနိုင်ငံမှာဖုန်းသုံးတဲ့သူတော်တော်များများက price to performance လို့ပြောလို့ရှိရင်အတကုံအယူအမှုကိုကြိုက်ကြတာ price to performance ဆိုတာဆိုလိုချင်တာကတော့ဈေးနဲ့ performance များများကိုလိုချင်တာမြန်မာနိုင်ငံကဖုန်းသုံးတဲ့သူတော်တော်များများက mobile game တွေပါတယ်ဆော့ကြတယ်ဆိုတော့သူတို့အနေနဲ့က SoC performance ကကောင်းဖို့လိုတယ်အဲ့ဒါနဲ့ပဲ price to performance တွေဟာလုံးဝခစ်တစ်ခုဖြစ်လာတာပေါ့နော်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ price to performance လို့ပြောလိုက်လို့ရှိရင်လူတွေကခံမှန်းပေါ့နော်စိတ်မှန်းနဲ့ပဲတွားနေကြတာများတယ်ဒီနေ့မှာကျွန်တော်တို့စိတ်မှန်းလုံးမှာမဟုတ်ဘူးတကယ် science တကယ် number နဲ့တကယ် data နဲ့တိတိကျကျတွက်မှာနော်ရှင်တွေကခန်းစားချက်တွေမပါဘူးဘယ် brand ကိုတော့ကြိုက်လို့ဒီကောင်ကတော့ price to performance ပိုကောင်းတယ်လို့သတ်မှတ်လိုက်မယ်အဲ့လိုမရှိဘူးလုံးဝ subjective data မဟုတ်ဘဲနဲ့ objective သီးသန့် data အဲ့ဒါကိုတွက်ပြမယ်ဆိုတော့ကျွန်တော်တို့က data ကိုဒီလိုဖြည့်ထားတယ်ပထမဦးဆုံးဘာ brand လဲပြီးတော့ဘာ segment လဲဘာ model လဲ SoC ကဘာလဲပြီးတော့ဈေးနှုန်းကတော့ခင်ဗျားဒီဗီဒီယိုကြည့်နေတဲ့အချိန်မှာမူတည်ပြီးတော့အပြောင်းအလဲရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့ဒီဗီဒီယိုလုပ်ထားတာတော့စက်တင်ဘာလ4ရက်နေ့တုန်းကဈေးပေါ့နော်ပြီးတော့ Geekbench 5 single core score multi core score 3D mark wildlife score Antutu 9 score အဲ့ဒါတွေအကုန်လုံးကိုယူထားတယ်ပြီးတော့ကျွန်တော်တို့တွက်ထားတာကတော့ Antutu PTP index ဆိုတဲ့ကောင် Antutu PTP index ဆိုတာကဘာလဲဆိုတော့ Antutu benchmark ပေါ်မှာမူတည်ပြီးတော့ price to performance ကိုတွက်ထားတာကျန်တဲ့ Geekbench 5 multi core တွေ single core တွေ 3D mark wildlife တွေအဲ့ဒါတွေကကျွန်တော်တို့ data အတိအကျလည်းမရသေးသလိုတချို့ဟာလေးတွေက data မပြည့်စုံတာလေးတွေရှိနေသေးတယ်ဆိုတော့အဲ့ဒါတွေမတွက်သေးဘူးဒီနေ့ဗီဒီယိုမှာ price to performance အကြောင်းကိုပြောတဲ့အခါမှာ performance ဒီ Antutu benchmark ရဲ့ performance ကိုပဲယူထားတယ်ဆိုတော့အဲ့နေရာမှာဘာပြဿနာရှိလဲဆိုတော့ iPhone တွေကတော့ပြဿနာနည်းနည်းရှိတယ်ဘာဖြစ်လို့လဲဆိုတော့ iPhone မှာ Antutu benchmark score တွေက Android ရဲ့ Antutu benchmark score တွေထက်နည်းလေရှိတယ် performance တူနေရင်တော့မှတော့ Android နဲ့ iOS နဲ့မတူတဲ့အတွက် OS မတူတဲ့အတွက်သူရလာတဲ့ score တွေလည်းမတူနိုင်ဘူးဆိုတော့ PTP index ကအရင်ကြီးတော့တိကျမှာတော့မဟုတ်ဘူးဒါပေမဲ့ general idea တော့ရမှာပေါ့နော်ဘယ်ဖုန်းဘယ် SoC အဲ့ဒီကောင်တွေကဘယ်လောက် price to performance ကောင်းတယ်ဆိုတာအဖြေတစ်ခုထွက်လာလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီနေ့ဗီဒီယိုမှာဘယ် brand က price to performance အကောင်းဆုံးလဲဘယ် SoC က price to performance အကောင်းဆုံးလဲဘယ် segment က price to performance အကောင်းဆုံးလဲဒါတွေကိုပြောပြမယ် Okay ဆိုတော့ပထမဆုံးကျွန်တော်တို့ P2P index ဘယ်လိုတွက်လဲဆိုတာလေးကိုအရင်ပြောလိုက်မယ်ပေါ့နော်ကျွန်တော်တို့ရဲ့ equation ကတော့ရှင်းတယ် Antutu 9 score ရှိတယ်အဲ့ဒီ Antutu 9 score ကို price နဲ့စားလိုက်အဲ့ဒါဆိုလို့ရှိရင်ကိန်းဂဏန်းတစ်ခုထွက်လာလိမ့်မယ်အဲ့ဒီကိန်းဂဏန်းကများလေ price to performance ကောင်းလေ Okay ဆိုတော့ price to performance အကောင်းဆုံးဆိုတဲ့ဖုန်းကိုလိုချင်လို့ရှိရင် ascending ဆိုပြီးတော့စီချပလိုက်ဆိုတော့ price to performance အကောင်းဆုံးဖုန်းက P2P index 1.08 ရှိတယ်အဲ့ဖုန်းကဘာလဲဆိုတော့ Redmi Note 12 Turbo ကျွန်တော်တို့အဲ့ဒီဈေးမှာဆိုရင်ပြေးတာဝယ်ဆိုတဲ့ဖုန်းပေါ့နော်အဲ့ကောင်က price to performance အကောင်းဆုံးဖုန်း Okay ဆိုတော့ price to performance အဆုတ်ဆုံးဖုန်းကဘာဖုန်းဖြစ်မလဲ price to performance index 0.16 ပဲရှိတယ်အဲ့ဒါကတော့ Huawei Mate X3 ဘာဖြစ်လို့ price to performance index အဲ့လောက်နည်းရတာလဲအဲ့ဒါကိုရှင်းပြမယ်ပထမဆုံးတစ်ချက်က Huawei Mate X3 ဒီဈေးသက်သာတဲ့ဖုန်းတစ်လုံးမဟုတ်ဘူးသူက folding phone ညာနော်အရန်ဈေးကြီးတဲ့ folding phone 360ကျော်တယ်အတိအကျပြောရမယ်ဆိုလို့ရှိရင်64သိန်းပေါ့နော်အဲ့လောက်ရှိတယ်ဒါပေမဲ့ပြဿနာသူ့မှာသုံးထားတဲ့ SoC က Snapdragon 8 Gen 2မဟုတ်ဘာဖြစ်နေလဲဆိုတော့ Snapdragon 8 Plus Gen 1ဖြစ်နေတယ်ဆိုတဲ့အခါကျတော့ဈေးကလည်းကြီးသေးတယ် SoC ကလည်းအကောင်းဆုံးမဟုတ်နေဘူးဆိုတဲ့အချိန်မှာဒီကောင်ရဲ့ P2P index ကအလိုခုအောက်ထဲကိုကျသွားတာပဲပေါ့နော်ဆိုတော့ price to performance အနိုင်ဆုံးဖုန်း10လုံးအကြောင်းကိုကျွန်တော်တို့ကြည့်အောင် price to performance အနိုင်ဆုံးဖုန်း10လုံးထဲမှာပါတဲ့ brand တွေဒီ Huawei တို့ Samsung တို့ Oppo တို့ Apple တို့ Apple ကတော်တော်များတယ် Apple က1 2 3လုံးတောင်ပါတယ် Apple ရဲ့ iPhone 14 Plus Dual SIM ရဲ့ Apple 14 Pro Max Single SIM ရော Dual SIM ရောအဲ့ဒါတွေအကုန်လုံးဒီ price to performance အနည်းဆုံးစီးရင်ထဲမှာဝင်တယ်အဲ့ဒါဒီကျွန်တော်ရှေ့တုန်းကပြောထားခဲ့တဲ့ iPhone တွေဆိုလို့ရှိရင် Antutu score တွေကပုံမှန်ထပ်ပို့ပြီးတော့နည်းတာရယ် iPhone တွေဖြစ်တဲ့အတွက်ဈေးကြီးတာရယ်အဲ့ဒါကြောင့်မို့လို့ပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုကျွန်တော်တို့ brand လိုက်ရှင်ကြည့်မယ်
ဘယ် brand တွေက price to performance အကောင်းဆုံးလဲဆိုတော့ဒါကတော့ဘယ်သူမှညင်းမယ်လို့မထင်ဘူးဒီဇာတ်ကိုတော့ဒီဇာတ်ကိုကြည့်လိုက်ခြင်းအပြင်ဘာတအားရှင်းလဲဆိုတော့ Xiaomi ဒီ price to performance လောကကိုဦးဆောင်ထားတော့မယ်အထူးသဖြင့်ပြောရမယ်ဆိုလို့ရှိရင် Xiaomi China အလုံးတွေကကျွန်တော်တို့ gray market အလုံးတွေဖြစ်တဲ့အတွက် tax ဘာညာကိစ္စအဲ့လိုကိစ္စမျိုးတွေမှာသူများတွေလောက်အကုန်ကြမများဘူးသူများတွေလောက်ဈေးမကြီးဘူးပေါ့နော်နောက်ဆုံးပြောရမယ်ဆိုလို့ရှိရင်တော့ဆိုတော့ Xiaomi official တွေနဲ့စာလို့ရှိရင်သူ့ရဲ့ price to performance ကအများကြီးပိုကောင်းနေလေရှိတယ်ဆိုတော့မြန်မာနိုင်ငံမှာ official ဝင်တဲ့ဟာတွေကြီးပဲရှင်းမယ်နော် Xiaomi China ကိုထည့်မစင်စားဘူးဆိုလို့ရှိရင်လောလောဆယ် price to performance အကောင်းဆုံး brand ဒီ Infinix ဖြစ်နေတယ် Infinix ပြီးသွားလို့ရှိရင် Xiaomi official ပေါ့နော် global ပေါ့အဲ့ဒါပြီးသွားလို့ရှိရင် Tecno ပြီးသွားရင် OnePlus ပြီးသွားရင် Honor Nothing Realme Huawei Vivo Oppo Samsung Apple ကနောက်ဆုံးပဲဘာလို့ဆို Apple မှာဈေးသက်သာတဲ့ဖုန်းမှမရှိတာဘူးဆိုတော့ဒီဇာတ်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဘာကောက်ချက်ချနိုင်လဲပေါ့နော်ပထမဆုံးပြောနိုင်တာဒီကျွန်တော်တို့ထင်ထားတဲ့အတိုင်းပဲနော် Xiaomi တို့ Infinix တို့ Tecno တို့ OnePlus တို့ Honor တို့အဲ့ဒီ brand 5မျိုးဒီ price to performance ဦးစားပေးတဲ့ brand တွေဆိုတာတည်တာတယ်ကျွန်တော်တို့ခံမှန်းထားသလိုပဲတကယ်ကိန်းကနန်းအရမှာလဲအဲ့ဒီတိုင်းပဲဖြည့်ထွက်တယ်အဲ့ဒါဆိုလို့ရှိရင်ကျန်တဲ့ Huawei တို့ Vivo တို့ Oppo တို့ Samsung တို့ Apple တို့ကမကောင်းတော့ဘူးလားအဲ့မေးခွန်းကြတော့ဘယ်လိုဖြေရမလဲဆိုတော့အဲ့လိုတော့လည်းမဟုတ်ကျွန်တော်တို့ဒီနေ့ထည့်ပြီးတော့စဉ်းစားထားတာဒီ N229 benchmark ရဲ့ဈေးနှုန်းရဲ့ပဲထည့်ပြီးစဉ်းစားထားတာဖြစ်တဲ့အတွက်သူ့ရဲ့ display ကတော့ဖြင့်ဘယ်လောက်ကောင်းတယ်ကင်မရာလေးကတော့ဖြင့်ဘယ်လိုကောင်းတာdesign နဲ့ build quality လေးနဲ့ကဘယ်လိုအခြေအနေရှိတာအဲ့ဒါတွေကိုဘာမှကိုထည့်မစဉ်းစားထားဘူးဆိုတော့ပြောရရင် Vivo တို့ Oppo တို့ဆိုတာဒါ fashion brand တွေသူတို့ကကင်မရာကိုနည်းနည်းဦးစားပို့ပေးတယ်เนาะ Xiaomi တွေထက်စားလို့ရှိရင်သူကကင်မရာဘိုင်းမှာဈေးနှုန်းတူလို့ရှိရင်နည်းနည်းပိုကောင်းလေးရှိတယ်ပိုကောင်းလေးရှိတယ်လို့ပဲပြောတာအမြဲတမ်းပိုကောင်းတယ်လို့တော့မဆိုလို့ဘူးပြီးတော့သိမလားရိုက်လိုက်လို့ရှိရင်ကင်မရာလေးကအယောင်ဆူဆူလေးနဲ့ဖြူဖြူဖွေးလေးနဲ့အဲ့လိုမျိုးလေးတွေကိုဥတီတာဗျာ Samsung ကြတော့ Samsung နဲ့ Apple နဲ့ကြတော့ဈေးကိုကြီးတာပေါ့နော်ဆိုတော့ price to performance ကတော့ကောင်းမှာမဟုတ်ဒါပေမဲ့ user experience ကိုတိုက်ရိုက်အချိုးကျလာလို့မင်းအချိုးမကျဘူးကျွန်တော်ဒီနေ့ video လောက်တာဒီ performance နဲ့ price နဲ့အဲ့နှစ်ခုပဲထည့်စဉ်းစားထားတာအဲ့ဒါကိုမမေ့နဲ့ပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုလို့ရှိရင် SoC ရရှင်ရမယ်ကျွန်တော်တို့ price to performance အကောင်းဆုံးဆိုတဲ့ဖုန်းတစ်လုံးကိုလိုချင်ပြီဆိုရင်ဘယ် SoC တွေကနေရွေးဝယ်ရမလဲ SoC တွေကအများကြီးရှိတယ်ကျွန်တော်တို့ဒီမှာစုပေါင်းကျွန်တော်တို့ SoC စုပေါင်း53ခုရှိတယ်ကျွန်တော်တို့ရဲ့ data ထဲမှာဆိုတော့က price to performance အကောင်းဆုံး SoC ကဘာဖြစ်မလဲဆိုတော့ Snapdragon 7 Plus Gen 2ဆိုတဲ့ကောင်ဆို Snapdragon 7 Plus Gen 2သုံးထားတဲ့ဖုန်းကကျွန်တော်တို့ data ထဲမှာပြန်ကြည့်မယ်ဆိုရင်ယောတစ်လုံးပဲရှိတယ်အဲ့ဒီတစ်လုံးက Redmi Note 12 Turbo ဆိုတော့ဒါကိုကြည့်ချင်းအပြင် Redmi Note 12 Turbo ကထူးထွေပြီးတော့ယူကန်ပြီးတော့အတကုံကိုစွတ်တန်နေတာနောက်ဆုံးရထားတဲ့ဈေးနှုန်းကြီးဒီကောင်ရဲ့ဈေးနှုန်းက6သိန်းမပြည့်ဘူးဒါပေမဲ့သူ့ရဲ့ performance ကြီးကကျွတ်စင်ယူကောင်းတယ် Antutu score ကလေ6သိန်း4000ရှိတယ်6သိန်း4000ရှိတယ်ဆိုတော့6သိန်း4000ဆိုတာဘယ်လောက်ဝင်းကျင်နေနဲ့တွားညီလဲဆိုလို့ရှိရင်ဒီလောက်ဝင်းကျင်နေပါနော် Snapdragon 8 Gen 1တို့ A16 Bionic chip မှန်ဒါတော့သိပြီးတော့မတိကြပါဘူးSnapdragon 8 Gen 1တို့ Dimensity 8200 Ultra တို့ Snapdragon 8 Plus Gen 1တို့အဲ့ဒါဒီနဲ့အတူတူနီးပါးလောက်သွားကြတယ်ဆိုတော့သူ့ရဲ့ဈေးနှုန်းနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်10သိန်းလောက်မပြည့်တဲ့ဈေးမှာဒီလောက်တန်နေတာတိတ်တော့မထူးဆန်းဘူးပေါ့နော် Okay ဒုတိယကကြတော့ Dimensity 8200 Ultra ရဲ့ Snapdragon 4 Gen 1ရဲ့ဒီနေရာမှာထူးဆန်းတာတစ်ခုက Snapdragon 4 Gen 1 Snapdragon 4 Gen 1ဆိုတဲ့ chip ဒီ entry level chip တွေက price to performance ကောင်းလေးမရှိဘူးဆိုတော့ဘာဖြစ်နေတာလဲအဲ့ဒါကိုကျွန်တော်တို့နည်းနည်းကြည့်အောင်Dimensity 8200 Ultra ရဲ့ Snapdragon Snapdragon 4 Gen 2ရဲ့အဲ့နှစ်ခုကိုကျွန်တော်တို့ရွေးကြည့်မယ်ပေါ့နော်8200 Ultra ရဲ့ Snapdragon 4 Gen 1 Gen 1လား Gen 2လား Gen 1 8200 Ultra ရဲ့ 4 Gen 1ရဲ့ Okay ဒီ
ဒီမှာလည်းပြဿနာဘာသွားတွေ့လဲဆိုတော့ Dimensity 8200 Ultra ကိုသုံးနေတာလည်းကျွန်တော်တို့ data ထဲမှာဖုန်းတစ်လုံးပဲရှိတယ် Snapdragon 4 Gen 1ကိုသုံးထားတဲ့ကောင်ကလည်းကျွန်တော်တို့ data ထဲမှာဖုန်းတစ်လုံးပဲရှိတယ်နှလုံးစလုံးဒီ Xiaomi China လာအဲ့ဒါကြောင့်မို့လို့ဈေးသက်သာနေ Snapdragon 4 Gen 1ပါတဲ့ Redmi Note 12 5G ဆိုလို့ရှိရင်ဈေးက9,500,000မပြည့်ဘူး9,400,000ပဲရှိတယ်အဲ့မှာတော်တော်လေးသွားစကားပြောတယ်ပေါ့နော်ဒီ8200 Ultra ကိုသုံးထားတဲ့ကောင်ကကြတော့ Mi CV3 5G အဲ့ကောင်ကလည်း7,39,000ရှိတယ် Okay နောက်တစ်ခုကိုဆက်မယ်ဆိုလို့ရှိရင် price to performance အကောင်းဆုံးဖုန်းကိုလိုချင်ရင်ဘယ်လိုဖုန်းမျိုးတွေကနေရွေးဝယ်ရမလဲflagship လား entry level လား mid range လား upper mid range လားဆိုတော့ကျွန်တော်တို့ရထားတဲ့ data ရက flagship ဖုန်းတွေကဒီနေရာမှာ price to performance အနှိမ်ဆုံးဖြစ်လိမ့်ရှိတယ်ဆိုတော့ဒီနေရာမှာ flagship နဲ့ high end တွေကိုဘယ်လိုကွာလဲဆိုတာကိုကျွန်တော်နည်းနည်းရှင်းပြခြင်းတယ် flagship ဆိုတာဒီ brand ရဲ့အကောင့်တကအကောင်းဆုံးပြောမယ်ဆိုလို့ရှိရင် iPhone 14 ဒီ flagship မဟုတ်ဘူးအဲ့ဒါဒီ high end iPhone 14 Pro Max ဒီ flagship OnePlus မှာဆိုလို့ရှိရင် OnePlus 11 ဒီ flagship OnePlus Ace Pro 2 ဒီအဲ့ဒါ high end အဲ့ဒါဆိုလို့ရှိရင်ဒီနှစ်ခုဘယ်လိုခွဲလဲဆိုတာသဘောပေါက်သွားလိမ့်မယ်လို့ထင်တယ်ပေါ့နော်ဆိုတော့ဒီနေရာမှာ flagship တွေနဲ့ high end တွေနဲ့ဈေးကပိုးဆိုးပစက်กว่าတယ်ဆိုတော့ကိုက performance အကောင်းနဲ့ဈေးသက်သာတာနဲ့ကိုလိုချင်တယ်ဆိုလို့ရှိရင် flagship တွေကိုရှောင်သင့်တယ်ပေါ့နော်ပြီးတော့နောက်ရှောင်သင့်တာကဘာလဲဆိုတော့ entry level တွေ entry level တွေကဒီမှာတော့အရင်ကြီးမသိတာဘူးလို့ထင်ရနိုင်ပေမဲ့တကယ်တမ်းကတော့ entry level တွေက SoC တွေတင်စုပ်တာမဟုတ်ဘူးကျွန်တော်တို့ဒီဇယားမှာ SoC နဲ့ဈေးနဲ့ကိုပဲထည့်စဉ်းစားတာဖြစ်တဲ့အတွက်ကျန်တဲ့ဟာတွေတော့မပေါ့ဘူးဒါပေမဲ့ကျန်တဲ့ဟာတွေပါထည့်စဉ်းစားမယ်ဆိုလို့ရှိရင်သူတို့တွေက performance တွေတင်စုပ်တာမဟုတ်ဘူးကင်မရာတွေလည်းစုပ်တယ် display တွေလည်းစုပ်တယ်ဟိုကလည်းစုပ်တယ်ဒီကလည်းစုပ်တယ်ဖြစ်တဲ့အတွက် entry level ကမဝယ်တဲ့အထဲမှာပါတယ်တကယ်တမ်းကပေါ့နော်ဒါပေမဲ့လည်းမြန်မာနိုင်ငံအနေအထားနဲ့ဒီငွေဈေးနဲ့ကတော့တော်တော်များများတက်နိုင်တာကလည်း entry level တွေပဲတော့ဖြစ်နေကြမှာပဲဒါပေမဲ့တက်နိုင်လို့ရှိရင်ဖြစ်နိုင်လို့ရှိရင်နည်းနည်းလေးပတ်စံပိုစိုက်ပြီးတော့ mid range to upper mid range to ဝယ်တာတော့အများကြီးပိုကောင်းတယ်ပိုကောင်းတာကတော့ upper mid range ပေါ့နော်ဆိုတော့ upper mid range ဖုန်းတွေအကြောင်းကျွန်တော်တို့ဒီမှာခွဲပြီးတော့ကြည့်လိုက်အောင် okay ဆိုတော့ဒီနေ့မှာကျွန်တော်တို့ upper mid range ဖုန်းပေါ့နော်ကျွန်တော်တို့ရဲ့ data ထဲမှာ22ခုရှိတယ်အဲ့ဒီ22ခုထဲမှာ price to performance ကိုကျွန်တော်တို့ရှင်းကြည့်မယ်ဆိုရင်တော်တော်များများဒီ price to performance တော်တော်ကောင်းတယ်ပေါ့နော် price to performance က0.5 ထက်ကျော်လို့ရှိရင်စကောင်းပြီလို့ပြောလို့ရတယ်ဆိုတော့0.5 ထက်ကျော်တဲ့ဖုန်းကဒီလောက်ရှိတယ်ပေါ့နော်တော်တော်များများကတော့ Xiaomi China ကလာတာထူးထူးဆန်းဆန်းပဲ OnePlus Nord 3 5G ပေါ့နော် Dimensity 9000ကိုသုံးထားတဲ့ကောင်18သိန်းအဲ့ကောင်လေးက price to performance တော်တော်ကောင်းတယ်လို့ပြောလို့ရတယ်ပြီးတော့အခုတလုံးမှာတော်တော်လေးနာမည်ကြီးသွားတဲ့pre-order တွေလည်းမလောက်အောင်ကိုရောင်းရတဲ့ Honor 90ပေါ့နော်အဲ့ဒီကောင်က10သိန်းမပြည့်ဘူး Snapdragon 7 Gen 1နဲ့ price to performance score က 0.57 ရှိတယ်အဲ့ဒါကိုကြည့်လို့ရှိရင်ဒီ Honor 90ကိုကြည့်လို့ရှိရင်မြန်မာနိုင်ငံကလူတွေက price to performance ဘယ်လောက်ကြိုက်မှန်းသွားပြီးတော့သိတာမှာပါဆိုတော့ဒီ model တွေထဲမှာပေါ့နော် Note 12 Turbo Note 12 Pro 4 5G Mi CV3 OnePlus Nord Honor 90 OnePlus Nord 2T Redmi Note 12 Pro Vivo V27 Honor X9A OnePlus Nord CE3 Lite Mi 13 Lite ဒီဖုန်းတွေအကုန်လုံးထဲမှာကျွန်တော်တို့ recommend မပေးဘူးဆိုတဲ့ဖုန်းတစ်လုံးမှမရှိသလောက်ပဲဒီ upper mid range ဖုန်းတွေကဘာဝယ်ကိုသူ့ဟာနဲ့သူကောင်းနေပြီးသားဖုန်းတွေများတယ်ဒါပေမဲ့နော်ကျွန်တော်တို့ entry level ကိုသွားကြည့်အောင် entry level မှာဆိုလို့ရှိရင်ကျွန်တော်တို့ recommend ပေးလို့မကောင်းတဲ့ဖုန်းတွေအများကြီးရှိတယ် Tecno Pop 6 Realme C30s Infinix Smart 6 Plus Redmi 10A ဒီကောင်တွေက recommend ပေးလို့မကောင်းတဲ့ဖုန်းတွေဘယ်လောက်ထိ recommend သိပ်ပေးလို့မကောင်းဘူးလဲဆိုတော့ဒီလောက်ထိက recommend သိပ်ပေးလို့မကောင်းသူတို့မှာသုံးထားတဲ့ SoC တွေကအရန်ကိုနှိမ်လွှားကြီးတယ်ပေါ့နော်ဆိုတော့ပုံမှန် day to day သုံးမဲ့ဟာတွေမှာတွားပြီးတော့အနှောက်အယှက်ပေးလိမ့်မယ်တကယ်တက်မယ်ဆိုလို့ရှိရင် G85 လောက်မှမသုံးထားတဲ့ကောင်တွေကတော့ပုံမှန်လင်းပြောရရင်ဝယ်တဲ့နေထဲမှာမပါဘူးနည်းနည်းပပလေး game ဆော့မယ်ဆိုလို့ရှိရင်ပေါ့နော်န
နည်းနည်းပါးပါးလေး game မဆော့ဘူးဆိုရင်တော့မှပဲဒီကောင်တွေကထင့်ငေါ့နေမှာပါဆိုတော့ပြဿနာက9သိန်းလောက်ထိအခုက entry level ဆိုတဲ့စင်းရင်းတွေကိုဝင်သွားပြီအရင်တုန်းက entry level ဆိုတာကျွန်တော်တို့2သိန်း3သိန်းလောက်ထိကိုပဲခေါ်တာလေအခုက9သိန်းလောက်ဒီ entry level ဖြစ်နေပြီပြောတော့သာလွယ်တာဗျတကယ်တမ်းကတော့မလွယ်ဘူးဆိုတော့ mid range ရဲ့ဈေးတွေလည်းကြည့်ကြပါအောင်နော်9သိန်း8000လောက်ကနေပြီးတော့17သိန်းလောက်ထိရှိတယ်ဆိုတော့ဒီနေ့ဗီဒီယိုလေးကအထောက်အကူဖြစ်လိမ့်မယ်လို့တော့ထင်တယ်ဘယ် brand တွေက price to performance တကယ်ကောင်းပြီးတော့ဘယ် brand တွေကမကောင်းဘူးလဲဘယ်ဖုန်းတွေကကောင်းလဲဘယ်ဖုန်းတွေကမကောင်းဘူးလဲဘာတွေကိုဝယ်သင့်လဲဘာတွေကိုမဝယ်သင့်ဘူးလဲဈေးနဲ့ performance နဲ့နှစ်ခုတည်းကိုပဲရှင်ကြည့်မယ်ဆိုရင်ဘယ်လိုရွေးရမလဲဆိုတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်ပါတယ် Okay ဆိုတော့ခင်ဗျားတို့ဒီနေ့ဗီဒီယိုလေးကိုဘယ်လိုထင်လဲဒီလို data နဲ့ကြီးပဲစကားပြောတာကိုခင်ဗျားတို့အနေနဲ့ဘယ်လိုသဘောရလဲပြီးတော့တခြားသောကျွန်တော်တို့ထည့်မစဉ်းစားမိသေးတဲ့ဟာကွက်လေးတွေဘာလေးတွေရှိမလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့